Telegram မှာလူသိနေတဲ့လျှို့ဝှက်ချက်5ချက်ကိုဒီဗီဒီယိုမှာပြပြပေးပါမယ် Telegram ရဲ့ထူးဆန်းတဲ့ message feature တွေနဲ့ game ဆော့လို့ရတဲ့ feature တွေအပါအဝင်လူသိနေတဲ့အချက်တွေအကုန်ပါဝင်မှာပါအားလုံးကိုသိသွားအောင်လို့ဒီဗီဒီယိုလေးကိုစောအောင်ထိကြည့်ပေးသွားပါNumber 1 customization Telegram မှာမိတ်ဆွေတို့ကြိုက်သလို theme color တွေ text color တွေကိုပြောင်းလို့ရပါတယ်ဘယ်လိုပြောင်းရမလဲဆိုရင်ပထမအဆုံးထိပ်တောင်ကအကြောင်း3ကြောင်းကိုနှိပ်လိုက်ပါပြီးရင်အောက်ကိုနည်းနည်းလေးဆွဲချပြီးတော့ chat setting ဆိုတာကိုနှိပ်လိုက်ပါဒါဆိုရင်တော့မိတ်ဆွေတို့ကြိုက်တဲ့ theme color တွေကိုနှိပ်ပြီးပြောင်းလို့ရပါပြီမိတ်ဆွေတို့ကိုကြိုက်တဲ့ theme color ကိုနှိပ်ပြီးပြောင်းလိုက်ပါဒါအပြင်အဲ့ဒီအောက်က color တွေကိုနှိပ်ပြီးပြောင်းလိုက်ရင်လည်း message color တွေကလိုက်ပြောင်းပေးသွားမှာပဲဖြစ်ပါတယ်အဲ့ဒီထိပ်က change background ဆိုတာကိုနှိပ်လိုက်ရင်လည်းကိုကြိုက်တဲ့ background လှလေးတွေကိုရွေးပြီးတော့ထားလို့ရပါတယ်ဒါအပြင် message text size ဆိုတဲ့ဟာကိုနှိပ်ပြီးတော့ message တွေရဲ့ size ကိုအကြီးအသေးလုပ်လို့ရပါတယ် Number 2 message text တကယ်လို့ Telegram ကနေစာပို့တဲ့အခါစလုံးမှားသွားတယ်ဆိုရင်အကုန်လုံးပြန်ဖြတ်ပစ်စရာမလိုပါဘူးမှားသွားတဲ့စာကိုပြန်ပြီး edit လုပ်လို့ရပါတယ်မှားသွားတဲ့စာသားကိုလက်လေးနဲ့ကြာဖိလိုက်ပါဒါဆိုရင်တော့ထိပ်မှာခဲတံပုံလေးရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါအဲ့ဒါပြင်တော့ကိုစိတ်ကြိုက်ပြန်ပြင်ရေးလိုက်ပါပြီးရင်တော့အမှန်ချစ်လေးနှိပ်လိုက်ရင် message ရဲ့ဘေးမှာ edited ဆိုတာပေါ်ပြီးတော့ပြင်ထားတဲ့အတိုင်းလေးပေါ်နေတော့မှာပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ကိုတငယ်ချင်းရဲ့ chat list ထဲမှာထိပ်တောင်ကအဆက်လေး30ကိုနှိပ်လိုက်အဲ့ဒီက clear history ဆိုတာလေးကိုနှိပ်ပြီးတော့စာတွေအကုန်လုံးပြန်ဖြတ်ပြလို့ရပါတယ်ဒါအပြင်အဲ့ဒါလေးကိုနှိပ်လိုက်ရင်ထိုင်မှာလည်းပေးထားလို့ရပါတယ်24နာရီရွေးမလား9ရက်ရွေးထားမလားကိုကြိုက်တယ်လို့ရွေးထားလို့ရပါတယ်တကယ်လို့24နာရီရွေးထားရင်စာတွေအကုန်24နာရီပြည့်ပြီးတာနဲ့ auto ပြတ်သွားမှာပဲဖြစ်ပါတယ် Number 3 game bot Telegram မှာကိုတငယ်ချင်းနဲ့အတူတူ game ဆော့လို့ရပါတယ်ကိုတငယ်ချင်းရဲ့ chat list ထဲမှာ add game bot လို့ရိုက်လိုက်ပါဒါဆိုရင်တော့အတူတူဆော့လို့ရတဲ့ game တွေတက်လာမှာပဲဖြစ်ပါတယ်ကိုကြိုက်တဲ့ game တစ်ခုကိုရွေးလိုက်ပါပြီးရင်တော့ play ဆိုတာလေးနှိပ်ပြီးတော့ဆော့လို့ရပါပြီဒီ game တွေကစိတ်လှုပ်ရှားစရာလည်းကောင်းပြီးတော့ပြောဖို့လည်းကောင်းပါတယ်တစ်ဖက်သူကလည်းဆော့နေမယ်ဆိုရင် play ရဲ့ game ဆိုပြီးတော့ပြနေမှာဖြစ်ပါတယ်တခြားပြောဖို့ကောင်းတဲ့ game တွေအများကြီးရှိနေတာမလို့မိတ်ဆွေတို့ပြင်းတဲ့အခါတိုင်း Telegram မှာရှာဆော့ကြည့်ကြပါ Number 4 secret chat Telegram မှာတယောက်နဲ့တယောက်လျှို့ဝှက်စာပို့လို့ရပါတယ် Telegram နဲ့ဝင်လိုက်ပြီးတော့အောက်ကခဲတံပုံလေးကိုနှိပ်လိုက်ရင် new secret chat ဆိုတာလေးရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ရင် Telegram က encrypted chat mode ဖြစ်သွားပါတယ်ကိုပြောချင်တဲ့တငယ်ချင်းကိုရှာပြီးတော့စာတွေပို့လိုက်ပါထိပ်က profile လေးနှိပ်ပြီးတော့ timer ပေးထားလို့ရပါတယ်ကိုကြိုက်တယ်လို့ timer လေးရွေးထားပြီးတော့စာပို့လိုက်မယ်ဆိုရင်ကိုရွေးထားတဲ့အချိန်ပြည့်တာနဲ့စာတွေက auto ပြတ်သွားမှာပဲဖြစ်ပါတယ်အရေးကြီးတဲ့စာတွေအတွက်အသုံးဝင်မဲ့ feature လေးပါပဲ Number 5 saved message Telegram မှာကိုစေ့ချင်တဲ့ message တွေအတွက်တည်တံ့ chat list လေးရှိပါတယ်တကယ်လို့တစ်ဖက်လူကအရေးကြီးမှတ်ထားရမယ့်စာတွေပို့လာလို့မှတ်ထားဖို့လိုလာပြီဆိုရင်အဲ့ဒီစာလေးကိုလက်လေးနဲ့ကြာဖိလိုက်ပါပြီးရင်ထိပ်ကမြားလေးကိုနှိပ်လိုက်ပါအဲ့ဒီမှာ save message ဆိုတာလေးရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါဒါဆိုရင်တော့ message က save သွားမှာဖြစ်ပြီးတော့ save message ဆိုတဲ့ chat list ထဲမှာကို save ခဲ့တဲ့ message တွေအကုန်ပြန်တွေ့ရမှာပဲဖြစ်ပါတယ်တော်တော်လေးတော့အသုံးဝင်တဲ့ feature လေးပါပဲအားလုံးကို bonus tips လေးတစ်ခုပြပြပေးပါမယ် Telegram မှာတစ်ဖက်လူကိုစာမပို့ခင်ဘေးက send button လေးကိုကြာဖိလိုက်ရင် schedule message နဲ့ send without sound ဆိုတာလေးပေါ်လာပါတယ်အဲ့ဒီတဲကမှ schedule message ဆိုတာကိုနှိပ်ပြီးတော့ကိုပို့ချင်တဲ့စာကိုဘယ်နေ့ဘယ်ချိန်မှာပို့ပါဆိုပြီး timer ပေးထားလိုက်လို့ရပါတယ်ဒါဆိုရင်တော့အဲ့ဒီစာလေးကကိုအခုချိန်မှာပို့ထားပေမဲ့ကိုသတ်မှတ်ထားတဲ့အချိန်ရောက်ခါမှာ auto ပို့သွားမှာပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like ပေးခဲ့ပါ comment မှာလည်း okay လို့ရေးခဲ့ပါကျွန်တော်တို့ idea knowledge share ဒီမှာလေ့လာနိုင်တဲ့ online သင်တန်းတွေကိုဒီဗီဒီယိုရဲ့ description မှာရေးပေးထားပါတယ် IDK online class ဆိုတဲ့ Facebook page မှာလာရောက်ပြီးတော့အနံ့နိုင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ် bye bye